ဆရာကြီးမင်းသိန်းခါရဲ့စာလင်းနင်းမောင်နဲ့မြညာစာတတေအပိုင်းဆန်က Revenge is a kind of wild justice which the more man's nature runs to, the more outlaw to need it out. Francis Bacon လက်စားချေခြင်းဆိုသည်မှာရိုင်းဆိုင်စွာတရားစီရင်ခြင်းပင်ဖြစ်၏တို့ရာတွင်လူတို့သည်ထိုနည်းကိုကျင့်သုံးလာသည်နှင့်အမျှတရားဥပဒေဖြင့်ကွပ်မျက်ရလေတော့၏ Francis Bacon စိတ်ဘွားကမြညာစာတတေဟုကင်မွန်တက်လိုက်သည်နှင့်တပြိုင်နက်ထိုအမည်၌မိမြအင်အားကောင်းသောဓာတ်သက်များပါဝင်နေသည်မသိပေမောင်တန်ဟိတ်သည်ချက်သည်မွေးရင်များထား၍ရင်တွင်း၌လည်းညံရစာတတေဟူသောအတန်များသည်ကြရက်ထား၍မယမနာအော်ဟေလျက်ရှိသည်ဟုထူးခြားသောခံစားမှုကိုခံစားရလေတော့၏စိတ်ဘွားမှလည်းသူ့ဘာသာသူသဘောကြလျက်တဟာဟာရှိမော၍နေလေတော့သည်ဒီမှာဒီတော့မှဒုဗရာစာစိတ်ဘွားနဲ့ညံရစာတတေဆိုပြီးရာဇာချင်းဖြစ်သွားရော့ပေါ့ကိုလူဟုတ်ဘူးလားမောင်တန်ဟိတ်သည်ရရှိထားသောယရနာပစ္စည်းများအနက်မှစိတ်ဘွားအားအချို့အဝက်ကိုခွဲပေးရန်စဉ်းစားထားသည့်အတိုင်းကိုစိတ်ဘွားပြောချုပ်တော့ယရနာပစ္စည်းတွေရထားတယ်အဲ့ဒီထဲကခမည်းကိုချုပ်ခွဲပေးမယ်ဗျာဟုဆိုကယရနာတို့ကိုဖြည်လေသည်စိတ်ဘွားသည်ယရနာပစ္စည်းများကိုကြည့်ပြီးလင်းစိတ်မဝင်စားပဲစဲလိတ်တလိတ်ကိုသာတောက်နေလေ၏ကိုဒါဒီခမရဟာဒီပြန်ပြီးထောက်ထားစမ်းပါဗျာကျုပ်မလို့ခြင်းမဘူးမလို့ခြင်းမူဟုတ်လားဟုတ်တယ်မလို့ခြင်းမူယရနာကိုမမတ်တဲ့လူခမရတရားအောင်တဲပဲကျုပ်တော့တွေ့ဘူးသေးတယ်အဆက်မယ်ဗျာကိုဒါဒီခမရတေဒုံဝေးတာပဲရတနာဆိုတာလူတိုင်းနဲ့တဲ့တာမဟုတ်ဘူးဗျခမစဉ်းစားကြည့်လေကျုပ်ဒီသင်္ချိုင်းနဲ့ဒီကမထန်းစီရကလေးမှာနေတာကြားလာပြီဒီပစ္စည်းတွေကမထန်းစီရနေရာမှာရှိတယ်ဆိုတာမသိခဲ့ဘူးခမအဲ့ဒီညကဇရတဲကထွက်ဖို့ကြင်ရင်ကနေဒီရတနာတွေကိုရခဲ့တယ်ပြီးတော့မြေပုံတစ်ခုကမှတ်တိုင်းကိုဖြုတ်ယူပြီးဇရနောက်ကတောင်ကုန်းပေါ်မှာကျင်းတုပြီးမြုပ်ထားခဲ့တယ်မဟုတ်လားဒါတည်းသည်လွန်စွာအံ့ဩ၍သွားလေသည်ခမဘလို့လို့ပြီးတည်တယ်လေကိုစိတ်ဘွားကိုလူဒုံဝေးသေးတာပဲ哦စိတ်ဘွားသည်သူ၏လက်သုံးစကားထပ်သုံးပြန်သည်ကိုလူပြန်သွားတော့ဇရတဲ့ကျုပ်ရောက်တာပေါ့နေရမှာဟောင်းလောင်းကြီးဖြစ်နေတယ်ရှေးဟောင်းတစ်တာကြီးတစ်လုံးလည်းပြက်နေတယ်ပြီးတော့ဒီသင်းတိုင်းကကိုပွင့်လင်းအသက်43နှစ်ဆိုတဲ့မှတ်တိုင်တစ်ခုလည်းပြောက်နေတာကိုဆက်ဆက်ပြီးတွေးလိုက်အပြေရတာပေါ့ဗျာကိုလူယတနာတွေမြုပ်ထားတဲ့နားကနေမှတ်တိုင်ကိုတောင်ကျုပ်ပြန်ကောက်ပြီးသူ့နေရာနဲ့သူစိုက်ထားခဲ့သေးတယ်ကိုလူယတနာရီကိုမလူချင်းလို့မယူတာပဲဒါတည်းစိတ်နိုင်စိတ်ဖွားဤလောဘတတ်နိုင်မှုကိုမချီးကျူးမအံ့ဩပဲမနှီးနိုင်အောင်ရှိလေတော့သည်အမှန်တကယ်ပင်ထူးပါပေသည်ပညာရှိပါပေသည်ဟုလည်းလေးစားမိလေသည်ကိုစိတ်ဖွားလုံးလုံးစေရောကျုပ်ခပြားတဲ့နေရမှာပဲတခြားကိုသွားလဲသွားခဏလာလဲလာခဏပဲဒီတော့ဒီပစ္စည်းတွေကိုဝတ်ထားဖို့လဲခပြားပဲစီစဉ်ပေးပါဒီတော့ဒီပစ္စည်းတွေခွဲပေးတာကိုတော့လက်မခံခြင်းနေပါကျုပ်ကပြူစုဧကန်နာဝယ်ပေးတာများကိုတော့လက်ခံပါဗျာခပြားကသာညင်းလိုက်ရင်ကျုပ်ကတကယ်ကိုအားကိုးရမဲတဲ့လူတယောက်ဖြစ်သွားပါမယ်ဗျာအခုတော့ဘာပဲဖြစ်ဖြစ်ကျုပ်မှာမိကောင်းဆွေကောင်းတယောက်ရှိလေရဲ့ဆိုပြီးတော့တူတူပဲအားရှိနေတာဗျကိုလူဒုံမွေးတော်ဘူးစိတ်ချစမ်းပါဗျာရာဇာချင်းချင်းပဲခင်ဗျားကိုပြစ်မထားပါဘူးနီးစမ်းအောင်ကိုစိတ်ပါရဲ့မနေ့ကကျုပ်လာတော့ကခင်ဗျားကမ္မထမ်းထိုင်နေတယ်မဟုတ်လားကျုပ်ကြားဘူးတော့တရားသမားတွေကလူတစ်ဖက်သားကိုတတ်ဖို့ဖြတ်ဖို့မတိုက်တွန်းကြပါဘူးအာကိုလူဒုံဝေးသေးတာပဲလာပြန်ပြီဒီတော့ကျုပ်ထိုင်းနေတာကတရားရဖို့အတွက်မဟုတ်ပါဘူးကျုပ်ရဲ့စိတ်ကလေးတည်ငြိမ်ယုံ
လေ့ကျင့်နေတာပါဗျာ။ထို့နောက်ထိုသင်္ချိုင်းအတွင်း၌ပင်အုတ်ဂူတစ်ခုကိုဖြူလုပ်လေသည်။ထိုဂူ၌မောင်တန်ဟိတ်အသက်29နှစ်ဟူသောစာကိုလည်းရေးထွင်းထားလေသည်။ထိုဂူတွင်၌မြန်မာစာတတိအမိခံမောင်တန်ဟိတ်၏အယတနာများကိုလည်းထည့်သွင်းထားလေသည်။တို့ရာတွင်အလယ်တကူထုတ်ယူခြင်းပြန်၍ထည့်နိုင်ခြင်းစသည်တို့ကိုပြုလုပ်နိုင်ရန်လည်းလျှို့ဝှက်စွာစီစဉ်ထားလေသည်ထိုဉဏ်မှာစိတ်ဖွား၏ဉာဏ်ဖြစ်ကြောင်းကိုတော့အထူးဖော်ပြရန်မလိုတော့ပေတနေ့တစ်နေ့ရန်ကုန်မြို့၏တကူသောဟိုတယ်ကြီး၌ခန္ဓာတည့်ရစွာဝတ်ဆင်ထားသောတရုတ်နှစ်ယောက်တို့သည်ရောက်ရှိလာကတဲခိုနေလေ၏တယောက်တယောက်၏အမည်မှာမစ္စတာရှင်လျံဟူ၍ဖြစ်ပြီးတခြားတယောက်၏အမည်မှာမစ္စတာရှော့ဟူ၍ဖြစ်၏မစ္စတာရှင်လျံဆိုသူမှာတင်းချိုင်းသို့တည်ပြီးဆိုပြီးရောက်ခဲ့ပြီးလင်တင်းချိုင်း၌အသက်ပြန်၍ရှင်လာသည်နှင့်အမျှပစ္စည်းများပြည့်လျံစွာချမ်းသာကြွယ်ဝပြန်သည်ဖြင့်ရှင်လျံဟုခေါ်ဝေါ်ကြောင်းမစ္စတာရှော့ဆိုသူမှာလည်းသူပါရာဇာတူးသာလင်ဖြစ်ပြီးသူတပားဤကိစ္စအတွင်း၌ဝင်၍ရှုပ်ရသောကြောင့်မစ္စတာရှော့ဟုခေါ်ပေါ်ကြောင်းကို၎င်းတရုတ်နှစ်ဦးမှလွဲ၍မိသူတူတယောက်ကမျှရေးစားမိခြင်းမရှိကြပေ။ဟိုထအလုပ်သမားများသည်ထိုတရုတ်နှစ်ဦးအားလှုပ်ပေးစရာရှိသည်များကိုသူလုံမီငါလုံမီဟုညင်းကုန်ကြရသည်ထိထိုတယုံနှူးတို့၏မှုကိစ္စများကိုလောက်ကိုင်းပေးလိုကြပေသည်။ဘဲကြောင့်ဆိုသောထိုတယုံနှူးသည်ဝေဒန္တရာနှင့်မိတို့တော်ဆက်ကြသည်မသိ။ဘေကံစွန့်ကြဲသောအရာ၌လွန်စွာရရော့ကြသောကြောင့်ဖြစ်လေ၏။ကူတတိတီဟိုတယ်ဤမှနေရတာကောင်းတော့ကောင်းပါရဲ့ဗျာ။မစ္စတာရှော့အမိခံစိတ်ပွားကတူတူတတ်တာစကားဆလိုက်သည်။ကောင်းတော့ကောင်းပါလေဆိုပြီးဘာကဘလူဖြစ်ပြန်လို့လဲကိုစိတ်ဖွာကိုလူပြောရင်ယုံမလားမဆိုနိုင်ဘူးညကအိတ်မပြောဘူးဗျဟိုကရသလိုလိုဒီကရသလိုကျုံဖြင့်ဒီဟိုတယ်ကိုတိတ်ပြီးမတတိဘူးဗျရန်ကုန်မြို့မှာအတန့်ပြန်ဆုံးဈေးကြီးဆုံးဟိုတယ်ကြီးကိုမြန်ခဗျမတတိဘူးရယ်လို့ရှိသေးလားဗျဟုတ်တယ်ဗျစာတော့ရတာလေဇွန်ခင်းနဲ့ဆိုတော့ပို့ပြီးဆိုသေးတယ်ဒီဇွန်ခင်းတွေဆိုတာကလူပေါင်းစုံသုံးပြုထားတဲ့ပစ္စည်းတွေမဟုတ်လားဗျာဘလောက်ပဲပြောင်းအောင်စီးစီကျုံနှကောင်းထဲမှာတော့အနဲ့အသက်ရနေတယ်လို့ပဲဗျခင်ဗျာထင်လို့ပါဗျာမှုဘူးဗျမျိုးမသက်တဲ့လူတွေနဲ့တိမိခံမြင်ကျုပ်ကတိတ်ရတယ်ဗျဟာမစ္စတာရှော့ကြည်လည်းလုပ်ပါဦးခင်ဗျာစကားဟုတ်တည်ရဲ့လားဟုတ်တော့ဗောဗျမျိုးမတန်ဘူးဆိုတာကို့လူနားမမလဲတဲ့ဥစ္စာကို့လူကဒုံဝေးသေးတာကိုအာလှုပ်ရှားမအောင်ဗျဒီလူဗျတခိုးဆိုပါတော့ဗျတခိုးရဲ့လောက်ကခိုးရံပဲဗောဒီတော့ခိုးတော့ခိုးပါဒါပေမဲ့အင်းရှင်နိုးရင်တော့ထွက်ပြေးဗောအင်းရှင်နိုးရင်လည်းမပြေးပဲအင်းရှင်ကိုဓားနဲ့တိပြီးဓမြပါတိုက်မယ်ဆိုရင်တော့တခိုးမဟုတ်တော့တကူမပီတော့ဘူးမြို့ပြတ်သွားပြီတရားသူကြီးလည်းဒီလိုပဲအမှုကိုမမှန်ကန်ကန်စစ်စစ်ဆုံးဖြတ်ပေးရင်တရားသူကြီးအစ်စ်ပဲဒီလိုမှမဟုတ်ပဲလက်စားပြီးမဟုတ်မမှန်ဆုံးဖြတ်ရင်တော့တရားသူကြီးလည်းမြို့ပြတ်ပြီးမြို့မတန်တော့ဘူးကြီးလူတွေဟာမူလမျိုးရိုးကနေရုပ်ရော့သွားတဲ့အတွက်အမျိုးရုပ်လို့ခေါ်နိုင်တယ်ကိုစိတ်ဖွာဒီလိုဆိုရင်တော့ခင်ဗျာအမြဲတမ်းရားနေရတော့မှာပဲဗျ။ဘာဖြစ်လို့လဲဆိုတော့ခင်ဗျာပြောတဲ့အမျိုးရုပ်တရားများနေပြီဗျ။ထိုသူနှူးသည်လွတ်လပ်စွာဟိုတယ်၌တဲကို၍ဘိုင်းစကုပ်ကြည့်ခြင်း၊နာမည်ကြီးကလပ်များသို့ဝင်၍အရက်တောက်ခြင်း၊ရေကူးခြင်း၊ပျော့ပွဲစားခြင်း၊ပီးလျက်ထိုးခြင်းစသည့်သူပါရာဇာတို့မလုပ်သောအလုပ်ဟုသမျှကိုလုပ်ကိုင်းလျက်ရှိကြလေသည်။၎င်းတို့ကအခြားသူများကမြမာကြီးလဲသောတရုတ်ကုံတယ်ကြီးနှစ်ဦးဟုသာထင်မှတ်ကြလေသည်အရက်တောက်ခြင်းဆိုရ၌မြေယာစာတာတီတောင်လင်တောက်သည်သူပါယာသာစိတ်ဘွားကလုံးဝမတောက်ပြီးလောင်းကစားခြင်းအလုံးများ၌လည်းထိုနည်းတူစွာပင်စိတ်ဘွားသည်လောင်းကစားမှုကိုလုံးဝမပြုလုပ်ခဲ့ပေရန်ကုန်သို့မရောက်မီသူတို့သည်ရှမ်းပြည်နယ်သို့တက်၍စောဘွားတူထံ၌ယန္နာပစ္စည်းတစ်ခုအားတွားရောက်ရောင်းချခဲ့ကြလေသည်ရှမ်းပြည်နယ်တွင်သ
36 ကောင်ကစားဝိုင်းသည်လွန်စွာခက်စားသည်ဖြစ်ရာဒါတီကလောင်းကစားလှုပ်လို့သည်ဆို၍ကစားဝိုင်းသို့ရောက်ခဲ့လေသည်ကစားဝိုင်းတိုင်ကအောက်ပါတိုင်းအတိတ်စိမ့်ကိုပေးလေသည်နဖူးကမောက်ဖင်းကကလင်းရပေါက်တော့ဝေးလေပြီ၎င်းအတိတ်စိမ့်ကိုဒါတီကတိချစွာစဉ်းစားပြင်လေကိုစိတ်ဝိုင်းလင်းရပေါက်ဝေးပြီဆိုတော့မဲဒီလာရှင်ဝေဖို့ပဲရှိရပါဗျာကျုပ်တော့မဲဒီလာရှင်ရုပ်ကိုတရားပိုးလောင်းလိုက်ခြင်းနဲ့မဟုတ်ဘူးဗျာမင်းတို့ထိုးရမယ်ဘာဆိုင်လို့လဲဗျာဆိုင်နေချောင်းသိခြင်းထိုးကြည့်စမ်းပါဗျာတရားပိုးမလုံးနဲ့400ပိုးလောက်ထိုးကြည့်ဟုဆိုသည်ဖြင့်တာတေဒီမင်းကို400ပိုးထိုးကြည့်ရာအယောရလေသည်ဒါအီရှင်းပြချက်မှာ400ပေါက်တော့ဝေးလိပြီဆိုခြင်းကြောင့်လင်းရပေါက်ဝေသောမိမသည်ကမင်းရန်လိုသည်ဖြစ်၍မင်းကိုဖွင့်သည်ဟုဆိုသည်နောက်တခါ၌လည်းခေါင်းကိုလည်းကုတ်စာကျုပ်ချုပ်ဖိုးတုတ်အရာကောလိပြီဟုအတိတ်ဆိုင်ပေးပြန်သည်ထိုခါတာတေးကကိုစိတ်ဖွာစာကျုပ်ချုပ်တယ်ဆိုတာမယုံကြည်လို့ယုံကြည်အောင်ချုပ်တာမဟုတ်လားဗျာကျုပ်တော့ယုံကိုတရားဘူးလောက်လောင်းလိုက်ခြင်းနဲ့ဗျာကို့လူကဒုံဝေးသေးတာကိုလက်ကို900ဘူးလောင်းရမယ်ဗျာဟုဆိုသည်ဖြင့်လက်900ဘူးထိုးလိုက်ရအယောရပြန်လေသည်ကိုစိတ်ပါအဲ့ဒီအတိတ်စိမ့်နဲ့လက်ရုပ်ကဘလို့ဆိုင်လို့လဲဗျာစာချုပ်ဆိုတာနဲ့ယုံကိုတော့စဉ်းစားမိကြမှာပဲဒါလူတိုင်းသိတယ်ဗျာစာချုပ်ဆိုတာလက်ပြီးသားလေးရှိရမဟုတ်လားကို့လူဟာဟုတ်တယ်ဗျာဟုတ်ရင်တော့3,240တောင်ရနေပြီမဟုတ်လားခင်ဗျားနဲ့သာလောင်းကစားလုပ်ရရင်တော့ဘွာပဲပြုမလုပ်ပါနဲ့ကိုလူရဲ့ထိုးထိုးစိတ်ဖွာသည်လွန်စွာကောက်ချစ်စင်းလဲလာသော36ကောင်ဒါဤအတိတ်စိမ့်ကိုပင်ဖော်ယူနိုင်တော်လဲ၎င်းဤဆန္ဒအလျောက်လောင်းကစားပြုလုပ်သည်ဟု၍မရှိပေယခုရန်ကုန်သို့ရောက်သောအခါ၌လည်းတာဒီကသာလင်အမျိုးမျိုးဖုံဖုံသောလောင်းကစားခြင်းများကိုပြုလုပ်တော်လဲစိတ်ဖွာသည်မူလုံးဝမပြုလုပ်တော်ပေမူလကကြံစည်၍လာသောအစီအစဉ်တိုင်းစိတ်ဖွာကလွန်စွာကောင်းသောမောတကားကြီးတစ်စီးကိုငှားရန်လျက်စိန်ဘောကတိုက်ကြည့်သို့သွားလေသည်ဧကန်းရီဆိုပါပေါ်တွင်ခင်ခင်စိန်နှင့်မောင်ချစ်ဖွဲ့တို့သည်တိုးနှင့်တူဖက်၍ထားကြရမှမိမိတို့တိုက်ရှိသူမော်တော်ကားကြီးတစ်စီးလာ၍ရက်သည်ဖြင့်ထကြည့်ရာဘောင်မီဖြူကုတ်အင်းညီဖြူဖက်နှက်အဖြူအုတ်ထုပ်ဖြူတို့ကိုဝှစ်စင်းလျက်ရွှေကိုင်းမျက်မှန်တက်၍ထားသောတယောက်ကြီးတို့သည်ကားထဲမှထွက်၍ခြံထဲသို့ဝင်လာသည်ဖြင့်ခင်ခင်စိန်တို့သည်အံ့ဩစွာကြည့်နေကြလေသည်ထိုတယောက်ကြီးသည်တိုက်တကားကိုခောက်လေတော့သည်မစ္စတာဆန်ဟိတ်အိမ်မဟုတ်လားဟုစိတ်ဖွာကလက်ထဲတွင်ပိုက်၍ထားသောဖိုင်တွဲကြီးကိုကြည့်၍မေးလျာကင်းငင်စိန်ကနားမလဲသဖြင့်ဘယ်သူကိုတွေ့ကျင်လို့ပါလဲရှင်မစ္စတာဆန်ဟိတ်မစ္စတာဆန်ဟိတ်အော်ဦးဆန်ဟိတ်အိမ်မိဟုတ်လားအော်ဦးတန်ဟိတ်လားဟုတ်ပါတယ်ဟုတ်ပါတယ်ဒါဦးတန်ဟိတ်အိမ်မှာပဲဝင်းမဝင်းမဟုဆိုကတကားကိုဖွင့်၍ပေးလေသည်စိတ်ပွားသည်ဟန်ပါပါနှင့်ဆိုဖာတစ်လုံးပေါ်တွင်ဝင်ရောက်ထိုင်ပြီးနောက်ဖိုင်တွဲတစ်ခုကိုထုတ်၍ခင်ခင်ဆိုင်ရှေ့သို့ချ၍ပေးလေသည်ထိုဖိုင်တွဲအဖုံး၌အင်္ဂလိပ်မြန်မာတရုတ်သုံးပါးသာဖြင့်အဆုရှယ်ယာဝင်မစ္စတာတန်ဟိတ်မြန်မာပြည်ရန်ကုန်မြို့ငားတက်ကြီးဖျားအနီးချက်ချီလန်းဟုရေးထားသည်ကိုတွေ့ရလေသည်စိတ်ပွားသည်ဖိုင်တွဲကြီးကိုလှန်၍ပြလိုက်လေရမြောင်များစွာသောစာချုပ်စာတမ်းများကိုတွေ့ရလေသည်ဥဆန်ဟိတ်ဟောင်ကောင်မှအစုရှယ်ယာတွေအများကြီးဝင်ထားတာအခုလိမ့်လာရှိပြီတူကုမ္ပဏီကိုစာမရေးဘူးအဲ့ဒါကျုပ်တို့ကုမ္ပဏီကမြန်မာပြည်ကိုတခြားကိစ္စနဲ့လာရင်ဥဆန်ဟိတ်ကိုဝင်တွေ့ပါဆိုလို့ကင်းကင်းဆိုင်နဲ့မောင်ချစ်ဖွယ်တို့သည်တူမျက်နာကိုတူလမ်း၍ကြည့်ကြပြီးတို့ကိုတို့ကြံကြံတောင်းလျက်ရှိကြလေသည်ဤကိစ္စမှာလွယ်လွယ်နှင့်အပြေပေးရန်မဖြစ်ပေ။ဘောင်တန်ဟိတ်သည်ဟောင်ကောင်ကုမ္ပဏီများ၌အစုရှယ်ယာများဝင်ထားသည်ကိုရခင်ကမသိရှိခဲ့ပဲယခုဘောင်တန်ဟိတ်မရှိသည့်အခါမှကုမ္ပဏီကလိုက်ရွေလာသည့်ကိစ္စဖြစ်ရာ
ငွေအမြောင်များရဝယ်ရာရှိသည်ကိုကင်းကင်းစိတ်ထက်မောင်ချစ်ဘွယ်ကတရေကြလျက်ရှိလေတော့သည်မိတို့မိဘုံအဖြစ်ပေးရမည်ကိုမကြံတတ်အောင်ရှိနေစဉ်ခင်ခင်စိန်သည်မိမတို့၌ရှိသောမွေးရာပါဖြတ်ထုံးညံဖြင့်အေးစီစီစကားပြောတာပေါ့ထောင်ခဲကြီးကျမကော်ဖီသွားဖြော်လိုက်ပါဦးမယ်ဟုဆိုကအတွင်းသို့ဝင်ရသွားပြီးလင်မောင်ချစ်ဖွယ်ကိုပါလိုက်ခဲ့ရန်မျက်ရည်ပြ၍ခေါ်ဆောင်သွားလေတော့သည်ထို့နောက်ခင်ခင်စိန်ဝင်သွားပြီးများမကြာမီပင်မောင်ချစ်ဖွယ်ပါမရောမလဲနှင့်ခင်ခင်စိန်နောက်သို့လိုက်၍ဝင်သွားရာမိဖို့ရင်းတို့ရောက်သည့်အခါ၌ဒီလူနဲ့တူတယ်ဟိုလူရှယ်ဝင်ခဲ့တဲ့ကုမ္ပဏီကကိုယ်စလဲတရုတ်ကြီးပဲစာချုပ်တွေရတယ်အများကြီးဆိုတော့ဘယ်လောက်ဘူးများဝင်ထားရလဲမသိဘူးခင်တို့တော့ထောတာပဲကိုရာတော့ဟုတ်ပြီအခုလာတဲ့တရုတ်စုကဟိုခွေတာတန်ဟိတ်ကိုမေ့နေရမဟုတ်လားအဲ့ဒါကြောင့်ဘယ်လိုပြရမလဲဆိုတာအရင်စဉ်းစားပါဦးကိုကိုကြီးကဟိုလူနေရာဝင်နေလိုက်ပေါ့ဒီလိုပြရမလဲခင်ရဲ့ဒါတော့ကုမ္ပဏီကြီးဆိုတော့ဓာတ်ပုံနေပါတယ်ယူထားမှာပေါ့ကိုကိုကြီးအစားဝင်လို့ပြရမလဲကိုကိုကြီးအစားဝင်လို့ရတဲ့နေရာတနေရာပဲရှိတယ်ဟွန်းဟွန်းလောက်ပြီးဒီဟာအကောင့်ပြောတာ तू ကဖောက်ပြန်ပြီဟုဆိုကခင်ခင်စင်သည်မောင်ချစ်ဘွယ်ကြီးဘိုက်ကိုဆွဲ၍စိတ်လေသည်တို့ကနအပြင်းတွင်ကြံရိတ်ခဲ့သောစိတ်ဘွားကဟုတ်ချောင်းတန်ပေးလိုက်လေရာခင်ခင်စင်ကကဲပါတယောက်ကြီးကိုဘလို့ဖြေပေးမှလဲမြ мян စင်းစားပါကိုကိုချစ်မန်တိုင်းပြောရမှာပေါ့ဟူကောင်းတီးပြီးဆိုတာဖွင့်ပြောရမှာပေါ့ခင်ရေနောင်ကိစ္စတော့နောက်မှကြည့်ပြီးရှင်းကြတာပေါ့ကဲဟုတ်ပြီကိုကိုချစ်ထွက်တော့ဟိုတယောက်ကြီးကိုထွက်ပြီးစကားပြောကြည့်ပါဦးခင်ကော်ဖီဖြော်လိုက်ဦးမယ်ဟုဆိုကမောင်ချစ်ဘွယ်အားတွန်း၍လွတ်လိုက်လင်မောင်ချစ်ဘွယ်သည်ခင်ခင်စိန်၏တင်မကိုဆွဲ၍လိန်ကမျက်နှာကိုတက်၍ထွက်ခဲ့လေသည်တောင်းမြန်ကြလင်ခင်ခင်စိန်သည်ကော်ဖီပန်းလေးဖြင့်ထွက်လာပြီးနောက်စိတ်ဖွာအားကော်ဖီပကံချ၍ပေးရင်ကော်ဖီလေးတောက်လိုက်ပါဦးထောင်ငယ်ကြီးဟုအဲ့ဝဲပြုလေ၏ဦးဆန်ဟိတ်ဘယ်မှာလဲတူနဲ့တွေ့ချင်တယ်ကြည့်လို့ပါရှင်ဥတန်ဟိတ်ဆုံးတာလေးလလောက်ရှိပါပြီ။ဘာဆုံးတာလဲ?တေတာကိုပြောတာပါထောင်ကဲကြီး။အော်။ဒီပြီလား။ဘာလို့အကြောင်းမကြားရသလဲ။ခင်ဗျားကဥဆန်ဟိတ်နဲ့ဘာတူလဲ။ကျမဥတန်ဟိတ်ရဲ့မိန်းမပါ။ဒီလိုဆိုသူ့ကိုစားခင်ဗျားနာမည်ကိုပြောင်းရမယ်။ဒါမှနောက်ကိုငွေတွေလွှဲပေးရင်ခင်ဗျားကိုလွှဲပေးရမှာ။ဒါပေမဲ့ခမယောက်ျားမอยู่มาย่ามาကုမ္ပဏီมาဥပဒေရှိတယ်နေုံနေုံဦးဆန်ဟိတ်မိန်းမဆိုတော့ခိခိစိန်ဆိုတာပေါ့ဟုတ်ဖိုင်ရဲကိုလှမ်းကြည့်၍ပြောလေသည်နောက်တစ်ပိုင်းကိုဆက်လက်တင်ဆက်ပါမယ်ရှင်ကျေးဇူးတင်ပါတယ်ရှင်ကျမတူတာပါ